ဆာလံချံအခန်းကြီး54အငယ်1မှ9အိုးဖျားသခင်အကျွန်ုပ်တို့ကိုအပေချောင်းအစဉ်ဆွတ်ပစ်တော်မူသည်။ကိုရော့ထံမှကျက်စားသောတိုးတို့ကိုအပေချောင်းအမျက်ထွက်တော်မူသည်။ရှေးကအပိုင်ရတော်မူသောလူအစည်းဝေးတို့ကို၎င်းရွေးတော်မူသောအမွေတော်အဖို့ကို၎င်းချင်းဝတ်တော်မူရာဇီးအုံတောင်ကို၎င်းအောင်းမေတော်မူပါ။တန်ရှင်းရာဌာန၌ရန်သူသည်မတရားသဖြင့်ပြု၍အမြဲတုတ်တင်ပယ်ရှင်းရာအရတ်သို့ကြွားတော်မူပါ။ကိုယ်တော်ဤလူစည်းဝေးရာအရ၌ယံသူတို့သည်အော်ဟစ်ကြပါ၏လက္ခဏာတက်တည်တော်အရာ၌သူတို့လက္ခဏာတက်တည်တို့ကိုထားကြပါပြီလိမ္မာသောသူသည်ထူထပ်သောတောကိုပစိန်နှင့်ခုတ်တကဲ့သို့ယခုတွင်ဗိမာန်တော်တစားများကိုပစိန်တန်တူနှင့်တပြိုင်နက်ရိုက်ချိုးကြပါ၏တန်ရှင်းရာဌာနတော်ကိုမီးရှို့ကြပါ၏နာမတော်ချင်းဝရာတဲတော်ကိုမြေတိုင်အောင်ရှုံချကြပါ၏ဤအမျိုးသားအပေါင်းတို့ကိုအတူဖြည့်စည်းကြဂုံအံ့ဟုဆို၍မြေတွင်လုံးတွင်ဖျားသခင်တရားစီရတို့ကိုမီးရှို့ကြပါ၏အကျွန်ုပ်တို့သည်ကိုလက္ခဏာတက်တည်များကိုမမြင်ရပါပရောဖက်တီတဖန်မပေါ်မရှိပါအကျွန်ုပ်တို့တွင်ကာလအပိုင်းခြားကိုသိတော်သူမရှိပါအငယ်30မှ36အိုးဖျားသခင်ရန်သူသည်အပင်မြတ်ကာလပတ်လုံးကဲ့ရဲ့ပါလိမ့်မည်နီယံဘက်ပြုသောသူသည်နာမတော်ကိုအစင်မချီမဲ့မြင်ပြုရပါမည်လောလက်ရလက်တော်ကိုအပေချောင်းရုပ်သိမ်းတော်မူသည်နီရင်တွင်တော်တဲကထုတ်၍ဖြစ်စည်းတော်မူပါအကယ်စင်စစ်ဘုရားသခင်သည်ရှေးကာလမှစ၍ကဲတင်တော်မူခြင်းကိုမြေအလယ်၌ပြုသောငါတို့၏ရှင်ဘုရင်ဖြစ်တော်မူ၏ကိုတော်သည်တကိုယ်တော်အားဖြင့်ပင်လယ်ကိုခွဲတော်မူပြီးရည်ထဲမှာမိချောင်းတို့ဤဥကောင်းတို့ကိုချိုးတော်မူပြီးလဝိတန်ဤဥကောင်းတို့ကိုနှိမ့်ဆက်၍တောတွင်သားတို့စားเสียဖို့အပ်ပေးတော်မူပြီးစမ်းရည်နှင့်ချောင်းရည်ကိုပေါက်စေတော်မူပြီးရေမပြတ်သောမြစ်တို့ကိုလည်းခန်းချောက်စေတော်မူပြီးနေ့နေ့ညကိုပိုင်တော်မူ၏နေမဆ၍အလင်းအိမ်တို့ကိုဖန်ဆင်းတော်မူပြီးအငယ်19မှ23မြေကြီး၏အကန့်ကွက်ရှိသမျှတို့ကို၎င်း၊နှွေကာလနှင့်ဆောင်းကာလကို၎င်းစီရင်တော်မူပြီး။ယံသူတို့သည်ထာဝရဖျားကိုကဲ့ရဲ့၍လူမိုက်တို့သည်နာမတော်အားမထီမဲ့မြင်ပြုကြသည်ကိုအောင်းမေတော်မူပါ။ကိုတော်ဤဂျိုးငှက်အသက်ကိုသားရဲ၌အပ်တော်မူမူပါနှင့်။ကိုတော်ဤဆင်းရဲသားတို့အစည်းအဝေးကိုအစဉ်မေ့လျော့တော်မူမူပါနှင့်။ပရိညင်တော်ကိုထောက်တော်မူပါအကြောင်းမူကားမြေကြီးပေါ်မှာမှောင်မိုက်သောအရက်တို့သည်လူယူနှင်းဆဲခြင်းနေရာတက်တက်ဖြစ်ကြပါ၏နှိမ့်ဆက်ခြင်းကိုခံရသောသူတို့သည်စိတ်ပြည့်၍မတွားကြပါစေနှင့်ဆင်းရဲငတ်မွတ်သောသူတို့သည်နာမတော်ကိုချီးမွမ်းကြပါစေသော"အိုးဖျားသခင်ထတော်မူပါကိုအမှုကိုစီရင်ဆုံးဖြတ်တော်မူပါမိုက်သောသူသည်ကိုရောအားအစဉ်ကဲ့ရဲ့သည်ကိုအောင်းမေတော်မူပါကိုယ်တော်ဤရန်သူတို့အတန်ကိုမေ့လျော့တော်မူမူပါနှင့်ကိုရော့ကိုပုန်ကန်သောသူတို့ဤယုံရင်ခတ်ခြင်းအတန်သည်အစင်မပြတ်တိုးတက်လျက်ရှိပါ၏